ဖားကန်ဒီသားမှာစူပေါင်းမြေစာပုံအဖြစ်သတ်မှတ်မထားတဲ့ပြင်မိုးရင်းအခါတဘာဝဘီအန်ဒီရဲ့ကြောက်ရွံ့နိုင်တဲ့နေရာမှာမြေစာဆွန့်ပစ်နေတဲ့အခြေအနေပေါ်တပ်ဆိုင်ရာကကွင်းစင်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါတယ်။အဲဒီမြေစာဆွန့်ပစ်မှုမှာဖားကန်မြို့နယ်အေးမြတာယာကျေးရွာအုပ်စုဘလက်ခကျေးရွာအထက်ဘက်ရှိဧကပေါင်းများစွာကျေဝန်းတဲ့ရေကန်ကြီးတွင်ကြောက်စိမ့်တူဖို့ရေးကုမ္ပဏီလေးခုမှမြေစာဆွန့်ပစ်နေတာဖြစ်ပါတယ်။အဲဒီမြေစာဆွန့်ပစ်တဲ့နေရာမှာဖားကန်ရဲနာမြေတွင်မြေစာဆွန့်ပစ်ဖို့အတွက်တရားဝင်သတ်မှတ်ထားတဲ့စုစုပေါင်းမြေစာ71ပုံစီးရင်မှလည်းမပါဝင်ဘူးလို့သိရပါတယ်။ဒါကြောင့်အဲဒီမြေစာဆွန့်ပစ်နေမှုနဲ့ပတ်သက်ပြီးဖားကန်မဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတင်ဆိုကကွင်းစင်းစစ်ဆေးမှုများပြုလုပ်ခဲ့ပြီးမြေစာဆွန့်ပစ်မှုကိုရပ်တန့်တားဆီးပေးဖို့မြို့နယ်အုပ်ချုပ်ရေးမှူးထံပြောကြားခဲ့ရာအဆိုပါအခြေအနေနဲ့ပတ်သက်ပြီးလက်ရှိအခြေအနေမှာတော့သက်ဆိုင်ရာမှကွင်းစင်းစစ်ဆေးမှုများပြုလုပ်နေရဖြစ်တယ်လို့သိရပါတယ်။အဲဒီရေလောင် area ဟာ10ဧကလောက်ရှိပြီးအဲဒီထဲမှာပဲ site 4 site လောက်ကဆွန့်ပစ်နေရကြောင်းမြို့နယ်အုပ်ချုပ်ရေးမှူးထံအသိပေးခဲ့တာဖြစ်ပြီးမြို့နယ်အုပ်ချုပ်ရေးကအမိန့်စာထွက်လိုက်တာဖြစ်တယ်လို့လွှတ်တော်ကိုယ်စားလှယ်ဦးတင်ဆိုကပြောပါတယ်။အဲ့ဒီနေရာတွေကိုတွားရောက်ကြည့်ရှုစစ်ဆေးခဲ့ရမှာတော့အရင်ကလေးကချောင်းပေါက်ရာကမရှိတော့ပဲအဲ့ဒီနေရာမှာဆက်သွင်းနေပြီးပြည့်သွားမယ်ဆိုပါကအထက်ဘက်ကထွက်လာတဲ့ရေအားလုံးဟာဘလက်ခရွာတွေကိုမြေစာရီနဲ့အတူဝင်ရောက်သွားနိုင်ပြီးရွာသားတွေအတွက်အသက်အန္တရာယ်ဖြစ်နိုင်တဲ့အနေအထားမှာရှိနေလို့ဦးတင်ဆိုကဆက်လက်ပြောပါတယ်။မိုးရင်းကာလမှာတော့အထက်ဘက်မှစီးလာတဲ့တောင်ကျချောင်းရီတွေကိုလက်ရှိရေကန်ကြီးမှာထိမ့်သိမ်းထားနိုင်ပြီးရေထွက်ပေါက်ကတဆင်ရေပြန်လည်ထွက်ရှိရာကြောင့်ဘေးအန္တရာယ်မများခဲ့ပေမယ့်အခုအချိန်မှာတော့အန္တရာယ်ရှိနေတာဖြစ်တယ်လို့သိရပါတယ်။